channel ကို like subscribe လုပ်ဖို့မမေ့ပါနဲ့နော်အားလုံးပဲမင်္ဂလာပါဗျာနေလာပေးတဲ့ mobile application မှာကြိုဆိုပါရစေဒီနေ့ data အတွက်နေလာရဲ့မင်္ဂလာခါပေးစီစဉ်မှဖြစ်ပါတယ်ခေါင်းတိုင်းများအားလုံးစိတ်ချမ်းသာရဲ့ကိုယ်ကြီးကျန်းမာရေးနေရှိကြပါစေဒီနေ့ data ကိုလည်းမင်္ဂလာတရားအောင်နေကြင်ကြံနေထိုင်နိုင်ပါစေလို့ဆုမကောင်းတောင်းအပ်ပါတယ်ဒီနေ့မှာခေါင်းတိုင်းများအားလုံးအတွက်မင်္ဂလာခါပေးတဲ့ကိစ္စမျိုးတွေဆောင်းဆောင်းကိစ္စတွေအကျိုးပေးမဲ့ဝယ်စားသုံးဆောင်အရောင်တွေ lucky number တွေအညာအဆိုးတွေပြပြောက်စီမဲ့ရရအစီအစဉ်စသဖြင့်အကြောင်းအရာစုံစုံလင်လင်ကိုပြောပေးကြတာဖြစ်တယ်ဒီနေ့အမြန်မာလက်ကဲ1383ခုနေုံလားဆို73ရက်ပုတ်တပူနေဖြစ်တယ်ခရစ်နှစ်2021ခုနှစ်ဇူလိုင်လ9ရက်နေ့လည်းဖြစ်တယ်ဒီနေ့မနက်4:39အောင်တက်တဲ့မနက်9:29အနေထွက်ပြီးတော့ညနေ6:43အောင်နေဝင်နဲ့လက်နေရက်ကတောင်ရက်ဖြစ်ပြီးတော့နှက်နေရက်ကမြောက်ရက်ဖြစ်တယ်ခီးတွေသွားမယ်ဆိုတော့အရှိရက်ကိုရှောင်ပြီးသွားပါစန်တီယာရက်ကတောင်ရက်ပဲဖြစ်တယ်လာသမားမြေခံရဝက်မြေခံပြီးတော့ဘေးအန္တရာယ်ကိုပေးတာဖြစ်တဲ့အတွက်ပြည်တော်အလေးတွေတဲလေးတွေအဆောက်အဦသေးသေးမွားမွားလေးတွေစောက်တာမျိုးတွေခြံစည်းဥကာတာမျိုးတွေဆိုင်ကလန်ကန်စောက်တာမျိုးတွေအိမ်အဖီချတာမျိုးတွေရှောင်းပါတိတိမြေခံကစနေမြေခံပြီးတော့အစင်မပြေမှုတွေဆင်းရဲမှုတွေကိုပေးတာဖြစ်တဲ့ဒီလိုနေရာတွေမှာအဆောက်အဦကြီးကြီးမားမားတွေစောက်လို့တာတိုင်ထူတာပနက်ရိုက်တာမျိုးတွေကိုလည်းတန်နိုင်လောက်ရှောင်းဖို့တိုက်တွန်းလိုပါတယ်ဒီနေ့အတမညူရနဲ့တိုက်ဆန်နေတယ်တိတိရတော့လောက်တွေတွေဆက်လုံးလုံးအောင်မြင်ကြီးတွေစွမ်းအားတွေကိုပေးတဲ့ဇရာတွေတွေကြောင်းနေရတဲ့နေရာပါလူနေရဒီမှာကောင်းစင်မင်္ဂလာပြုတာမျိုးတွေဆောင်ရခြင်းပြေးတည်တည်တာကံကောင်းမှုတွေကိုရရှိဈေးနိုင်နေဆိုတဲ့အနေအထားမျိုးတွေ့ရသလိုပီးရဓာတ်ကိုလည်းပြီးတဲ့နေရပဲဖြစ်တယ်။ဒါအပြင်ဒီလိုနေရဒီမှာမိမိတို့အနေနဲ့လောက်ကင်ဆောင်ရွက်တဲ့များကိစ္စတွေတော်တော်များများအတိုက်ခံနေနဲ့လောရတဲ့တယ်။အစိုးရကကိုယ့်အလုပ်ကပြိုင်ဘက်တွေနဲ့များတယ်ဆိုတဲ့လူမျိုးတွေအတိုက်ခံနေရန်နေကြတဲ့ကနေအောင်မြင်မှုရအောင်လောရတဲ့တယ်နေရအချိန်ခါပဲဖြစ်ပါတယ်။လူနေရကအင်္ဂါပိုင်းနဲ့တီထိဖြစ်တဲ့အတွက်လက်နက်တွေပစ္စည်းကိရိယာတွေတခုခုဆက်ပစ္စည်းတွေအတက်တွေကိုစမ်းတက်တာမျိုးတီထွင်တာမျိုးအဲ့ဒါတွေကိုလက်နက်တွေကိုသုံးဆွဲကြည့်တာမျိုးဆက်တွေကိုအစမ်းပြောင်းပြီးတက်ကြည့်တာမျိုးဒီလိုမျိုးလက်နက်တက်စင်ရဲ့ကိစ္စတွေဆက်ပစ္စည်းအတက်တွေသုံးဆွဲတဲ့ကိစ္စမျိုးတွေဒီလိုမျိုးကိစ္စတွေမှာအလွန်အားကောင်းတာကိုကျွန်တော်တို့ထူးထူးခြားခြားတွေ့ရတယ်။ဒါအပြင်ဇာတာရှင်အနေနဲ့ဒီလိုနေ့ရက်တွေမှာခொနေ့ရက်သားသမီးများအားလုံးတတိထားရမယ့်အချက်ကအစာမစေးမဖြစ်တတ်တယ်ခொနည်းသားသမီးတွေအားလုံးခொနည်းသားသမီးဇာတာရှင်တွေအားလုံးမတဲ့တဲ့အစားတစ်ခုတွဲစားမိတာမျိုး expiry ဖြစ်နေတဲ့အစားအသောက်တွေတွဲစားမိတာမျိုးဆေးတွေမှားတောက်မိတာမျိုးအဲ့လိုပြဿနာတွေကဒုက္ခရောက်နိုင်တာဖြစ်တဲ့အတွက်အစားမဆေးမတွေမဖြစ်အောင်တော့သတိထားဖို့လိုတယ်ဒါအပြင်လူနည်းတွေမှာခီးသွွားတာမျိုးကုံသွဲတာမျိုးကောင်းတယ်ရက်ဝေခီးသွွားလို့ကောင်းတယ်ခီးတို့လေးတွေကတော့နည်းနည်းပင်ပန်းတယ်အခက်ခဲများတယ်အစစ်အစေးများတယ်ဆိုတဲ့အနေထားမှာတွေ့ရတယ်အိမ်တွင်းရဲ့မိသားစုရဲ့ကိစ္စတွေမှာလည်းအနှဲငယ်စိတ်ဆုပ်ဆရာလေးတွေရှိပေမဲ့ပြည်လဲအောင်ဖြည့်ရှင်သွားနိုင်မယ်စေးဆိုင်စည်းကမ်းဂျင်လုပ်ငန်းအားသာခမ်းမာဒီလိုလုပ်ငန်းမျိုးတွေအဆင်ပြေလာနိုင်တယ်မိတ်ဆွေဖွဲ့တာမျိုးတွေမိတ်ဆွေသစ်ရှာတာမျိုးတွေလုပ်ငန်းတွေမှာဆက်တူရှယ်ယာဝင်တွေထပ်ခေါ်တာမျိုးတွေဆောင်ရွက်နိုင်ပါတယ်အယောင်ဝယ်ကိစ္စတွေမှာပြည်တွင်းနဲ့ပြည်ပနဲ့ပတ်သက်တဲ့အယောင်ဝယ်ပစ္စည်းကိစ္စတွေကိုတင်သွင်းတာမျိုးတွေအဆင်ပြေနိုင်တယ်တမန်ညိုရနဲ့တိုက်ဆိုင်နေတာဖြစ်တဲ့အတွက်ဒီလိုနေ့ရက်တွေမှာအလုပ်ပြောင်းဆိုင်ပြောင်းနေရာပြောင်းရုံးငန်းပြောင်းတွေကဆောင်ရွက်လို့မကောင်းသေးဘူးအပြောင်းလဲနဲ့ပတ်သက်ပြီးအားနေတယ်ပညာရေးတစ်ခုကိုစတင်သင်လို့မကောင်းဘူးခိုင်ခန့်တဲ့ရေရှည်တည်တဲ့နဲ့အိုးအွန်တိုက်တာအဆောက်အဦတွေဆောက်လို့မယ်တိုက်ထူမယ်ပနက်ရိုက်မယ်ဆိုရင်တော့အညံ့အဆိုးတွေများပြီးတော့အခက်အခဲတွေများတယ်မပြီးစီးနိုင်ဘူးငွေတွေတအားကုန်တယ်လူမျိုးတွေဖြစ်တတ်တယ်ဒီနေ့မွေးရင်းနှင်းငယ်ကဘင်္ဂဝါဖြစ်တယ်ပြိတ္တာဆန်းဖြစ်တယ်မေထုံရာသီဝါဖြစ်တယ်ဒီနေ့မွေးရင်းနှင်းငယ်အနေနဲ့အားတာချက်အားနေချက်တွေပါရှိလေအားတာချက်တွေကဒီဇာတာရှင်တွေနဲ့ပညာရေးကံမှာအားကောင်းကြတယ်ပညာရေးနဲ့ပတ်သက်ပြီးသင်ကြားရေးသင်ယူရေးနယ်ပယ်တွေမှာလေ့လာနိုင်စွမ်းတွေရှိတယ်တည်ချေချာစူးစမ်းမယ်ဆိုရင်တော့တနေ့တနေ့အောင်သွားနိုင်ပြီးတော့လူကျင်တဲ့ပညာရေးပန်းနိုင်ကိုရမယ်ဒါပေမဲ့ပညာရေးခါဆက်ပြတ်ရင်ပညာရေးမှာကြာသွားတတ်တယ်အချို့ဆုံးဆယ်တန်းဖြစ်ပြီးတက္ကသိုလ်မတက်သေးဘူးတခုခုလျှောက်လုပ်တယ်ပေါ့နော်အကြောင်းမျိုးတော့အကြောင်းကခါဆက်ပြတ်သွားတယ်ဆိုရင်ပညာရေးဆက်ပြီးတော့သင်ယူလို့စိတ်ပျောက်ပြတ်သွားတာမျိုးဖြစ်တတ်တယ်ဒါကြောင့်ပညာရေးကိုသင်မယ်ဆိုတဆက်ထဲပညာရှာပါကြောင်းပြီးလို့အခြားလိုအပ်တဲ့ပညာတွေသင်တန်းတွေတက်ရမယ်ဆိုလဲတခါတည်းတက်ပါပညာကိုပြတ်တောင်းပြတ်တောင်းဇန်းငင်ဇန်းငင်လုပ်မယ်ဆိုရင်ပညာကြီးမှာဆုံးကမတိုင်တာအထီတောင်ဖြစ်နိုင်တယ်ဆိုတဲ့အနေထားမျိုးတွေ့ရတယ်။နောက်ပြီးဒီနေ့မွေးတဲ့ရင်သွင်းငယ်အနေနဲ့နောက်ထပ်အားနည်းချက်တစ်ခုရှိတယ်အဲ့ဒါကဘာလဲဆိုတော့ခေတ်ရဲ့ရေစီးချောင်းနောက်ကိုမလိုက်ဘဲနဲ့ကြံခဲ့တာပါ
ခက်ကအတက်တွေပေါ်နေတယ်ပြောင်းလဲနေတယ် social ပေါ်မှာအပြောင်းလဲတွေဖြစ်လာတယ်အဲ့ဒီခက်တဲ့ညီအောင်မလိုက်နိုင်တာဖြစ်တဲ့အတွက်စီးပွားရေးတွေမှာသူများတွေနဲ့တပန်းရှုံးတာကိုဖြစ်တတ်တယ်ဒါလေးတွေသတိထားဖို့လိုတယ်အခြားကံကောင်းတဲ့အချက်တွေကငွေကြီးပေါ်ပါတယ်စီးပွားရေးမှာမိမိတို့မိဘလက်ငုတ်လက်ရင်းတွေကိုလက်လွဲယူပြီးတော့အောင်မြင်အောင်လှုပ်ဆောင်နိုင်တဲ့အစွမ်းအစတွေရှိတယ်တော်တော်များများအဆင်ပြေတာဖြစ်ပြီးတော့ခုနအားနေချက်လေးတွေကိုသတိထားဖို့လိုပါတယ်ဒီနေ့အတွက်ညနေပောင်းနဲ့ရာဟုကာလအမှောင်ကြီးကမုံလွယ်12နာရီ10မိနစ်ကနဲ့မုံလွယ်10နာရီ48မိနစ်တကညံ့ဖြစ်တဲ့အချိန်ကာလပါဒီအချိန်ကာလမှာမင်္ဂလာခါပေးတာတွေအရေးကြီးတဲ့လုပ်ငန်းဆောင်တာပြုလုပ်တာတွေငွေပေးငွေပြုလုပ်တာတွေဂတိကဝေပြုလုပ်တာမျိုးတွေရှောင်နေကြပါတယ်ဒီမှာကံကြမ္မာရဲ့အထောက်ပံ့ကိုရရှိနေတာဒီနေ့ကနေရာဟုစနေဒီနေ့ဓာတ်တွေကကန်ကောင်းနေပြီကန်ညံ့နေတာကအင်္ဂါတောက်ကြအဲ့ဒီမှာအင်္ဂါသားမီးတွေကကျမ်းမာရေးအနေငယ်ခြုံချတတ်ပြီးတော့တောက်ကြသားမီးတွေကတော့ထိခိုက်ရှာနာလေးတွေဖြစ်တတ်တယ်အတွေ့အကြုံလေးတွေဖြစ်တတ်တယ်ကံကောင်းဆုံးမြတ်ရေကံတဲ့နေရာကတင်းလာဖို့တပူကြရေးသားမီးတွေဖြစ်ပါတယ်ဒီနေ့မှာနတ်သားရောင်အစိမ်းရောင်များပါတယ်ဝယ်စားအသုံးဆောင်တွေကိုအထူးအလေးထားဝတ်ဆင်သုံးဆွဲခြင်းဖြင့်ပန်ချပါရဲ့မျက်သာပေးခြင်းကိုအထူးပဲရရှိပါလိမ့်မယ်ဒီနေ့မှာခေါင်းနဲ့သားမီးများအားလုံးအတွက်လက်ကီနံပါတ်က2ကနန်း6ကနန်းပဲဖြစ်တယ်ဒီနေ့မှာအရေးကြီးကိစ္စရရှိလို့တွားကိုပြောဆိုလောက်ကန်ရမယ်ဆိုရင်မြေပဲလေးအနေငယ်စားပြီးတော့တွားကိုပြောဆိုလောက်ကန်တာအဆင်ပြေလွယ်ကူချုံးဝင်နိုင်ပါတယ်ဒီနေ့မှာအညာအစိုးတွေပြည်ပြီးကောင်းကျိုးတွေရရှိစေမယ့်ရည်ရာကတော့နနက်ယိုဒါမှမဟုတ်နနက်သီးစိတ်ဖျားကတ်လို့ပြီးလို့ရဆူတောင်းမှာနောက်ဆုံးတော့တွေးဆဆင်နိုင်မလို့ယုံကြည်ပါရယ်ခொနဲ့သားအိမ်မှာကောင်းကျိုးလို့ဆန္ဒပြပြီးပါပြီးတော့ပြောရမှာကုသိုလ်လုပ်ရမှာကုသိုလ်တွေးတောကြံစီရမှာကုသိုလ်တွေဖြစ်နိုင်ကြပါစေဗျာပြည်ချက်ကြီးကနေသားပေရင်ဝန်ဆောင်မှုကိုရယူခြင်းနဲ့ဆိုရင်တော့ MD ဖုန်းနဲ့8998ကိုဒီဒီလို့ပြန်ပို့ပြီးတော့ရယူနိုင်ပါတယ်application ကို download လုပ်ချင်နေရော Google Play Store ကနေပြီးတော့ install ပြလုပ်နိုင်ပါတယ်ရှင်။ဒီနောက်ကိုအပိနေကြတဲ့ပရိသတ်တခုချင်းစီကိုကျေးဇူးတူပဲတင်ရှိပါတယ်ရှင်။